အားလုံးပဲမင်္ဂလာပါဗျာဒီနေ့ဗီဒီယိုလေးကတော့ U.S.A မှာမက်ကျင်နာ A ရဲ့မွေးနေ့အထိမ်းအမှတ်အလှူလေးအဖြစ်တန်ကတော့အပါ160ကျော်ကိုမွေးနေ့ရှင်အလှူရှင်မိသားစုရဲ့ကိုစားအာယုံစွန်လောင်းလူပေးတဲ့မှတ်တမ်းဗီဒီယိုလေးဖြစ်ပါတယ်မိခင်ကြီးဒေါ်တင်တင်ကြီးကအမှုထားပြီးတော့ကွယ်လွန်သူများဖြစ်ကြတော့ဖခင်ကြီးဒေါက်တာဦးမောင်မောင်အေးဖခင်ကြီးဦးမြင့်လွင်နဲ့မိခင်ဒေါ်နှင်းရီတို့အားရည်စူး၍ကိုဝင်းမြင့်ဟန်မက်ကျင်နာ A မိသားစု U.S.A မှာနေပြီးတော့ကျွန်တော်ရဲ့3ကာလာဖူဝင်တွင်ဆိုင်ရနေခောက်ဆွဲကျော်ပွဲ160အော်ရာမှာပြီးတော့ဒါမနက်အာယုံစွန်လောင်းလူပေးဖို့စီစဉ်ခိုင်းတဲ့အတွက်ကြောင့်ဒါအလူရှင်မိသားစုရဲ့ကိုစားကျွန်တော်တို့ဒါလောရဒါနာကုသိုလ်အနေနဲ့ဒါစီစဉ်ဆောင်ရွက်ပေးတဲ့မှတ်တမ်းဗီဒီယိုလေးဖြစ်ပါတယ်ဗျာ
တန်ကတော့အပါ160သာအတွက်ခောက်ဆွဲကြော်ပွဲ160စီစဉ်ထားတာပေါ့နော်ဒါပေမဲ့လည်းမနေ့4နာရီကြော်နဲ့6နာရီကြော်လောက်ကြားထဲမှာစုစုပေါင်းစွန့်ခံကြရတဲ့တန်ကတော့အရေအတွက်က190နဲ့မှ2ပါးဖြစ်ပါတယ်အဲ့တော့ကျန်တဲ့အပါးကြီး30ကျော်ကိုတော့ကျွန်တော်10ပါးကျော်လောက်ကိုတော့ကြာစံကျော်လေးချက်ချင်းမှီအောင်ကြော်ပြီးတော့လောင်းလူလိုက်ပါတယ်ကြာစံကျော်မမှီတဲ့အပါး20ကျော်လောက်ကိုတော့ရန်ရန်ခောက်ဆွဲထုတ်လေးတွေမုံထုတ်လေးတွေလောင်းလူပူဇော်လိုက်ပါတယ်ဗျာအဲ့တော့ U.S.A မှာအမမက်ကျင်နာအေးရဲ့မွေးနေ့အထိမ်းအမှတ်အလှူလေးအဖြစ်တန်ကတော့အပါး192ပါးကိုမနက်အောင်ဆုံးလောင်းလူပူဇော်ပေးလိုက်တယ်ပေါ့နော်အဲ့တော့ဒီဗီဒီယိုလေးကိုကြည့်ရှုပြီးတော့ပေါ့နော်အလှူရှင်မွေးနေ့ရှင်မိသားစုလည်းဝမ်းသာပီတိဖြစ်လိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်တို့3ကာလာဖူအန်တွင်မိသားစုလည်းအလှူရှင်မိသားစုရဲ့ကိုစားစီစဉ်ဆောင်ရွက်ပေးခွင့်ရတဲ့အတွက်အတိုင်းမသိဝမ်းသာပျော်ရွှင်မိပါတယ်စီစဉ်ဆောင်ရွက်ခွင့်ပေးတဲ့မွေးနေ့ရှင်အမမက်ကျင်နာအေးနဲ့မိသားစုဝင်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဗျာဝဟံဟောတုရှိတံမိဒါနာနိဗ္ဗာနတသိတေယောဟောမေပြားပြီးတော့ရှိတံပုံညာဒီကောင်းမှုအာသဝတ္တေအာသဝတ္တေ၄ပါးလေးကုံညာကုံတော်ဖြစ်သောမိညာကုံညာနိဗ္ဗာန်ချမ်းသာရာဟုတရားမြတ်ကိုရရရောပါလို့အကျဉ်းများSaklang.